ခုကြည့်နေတဲ့အထဲမှာတနင်္ဂနွေနဲ့အင်္ဂါလေးရှိရဆိုရင်ဒီဗီဒီယိုကိုအဆုံးထိကြည့်ပေးပါတနင်္ဂနွေနဲ့အင်္ဂါလေးတွေကတစ်ချက်လဲကြီးတယ်လို့အမြင်လဲကြီးတယ်ကိုသူတို့မကြိုက်တာကိုလုပ်ပြီးဆိုလို့ရှိရင်တသက်စာခွင့်မလုပ်တတ်တာတနင်္ဂနွေနဲ့အင်္ဂါပဲဖြစ်ပါတယ်အင်္ဂါသားသမီးလေးတွေကချစ်သူပေါ်ကာကွယ်လို့စိတ်ရှိတယ်မျက်နှိုးတွေ့တာတတ်တယ်အစွဲလန့်ကြည့်ရယ်လူတစ်ယောက်ပေါ်လွယ်လွယ်နဲ့မယုံတတ်ဘူးယုံပြီဆိုလို့ရှိရင်လေဒီလူပြောတာပဲအမှန်ဆိုတာမျိုးကိုမျက်စိမိတ်ပြီးယုံတတ်တာအင်္ဂါသားသမီးတွေပါသူတို့ချစ်တဲ့လူကကဘာကြီးကပြားနေတယ်ဆိုလို့သူတို့ခေါင်းထဲမှာတကယ်လိုက်ပြားနေတာပဲပြီးတော့သူတို့ရဲ့အာသာချက်ကပါလဲဆိုတော့သစ္စာဖောက်မှလုံးဝမပူရပါဘူးသူတို့ရဲ့ချစ်သူရှေ့တင်ဖြစ်စေနောက်ွယ်ဖြစ်စေသူတို့ကတသက်မှတ်ထဲညီတတ်တာအင်္ဂါသားသမီးတွေပါသူတို့တတိလက်လို့ခဏခဏစိတ်ကပ်တတ်ပါတယ်ပြန်ပြန်တနည်းကို၄ချိန်လောက်ကောက်ပါတယ်မကောက်ရလို့ရှိရင်သူတို့စောင်းဝင်အိတ်မပြောပါဘူးကိုရဲ့အတွင်စိတ်ကမဟုတ်မခံစိတ်ကြီးရဲ့သူတို့လုံးဝခွင့်မလွတ်နိုင်တဲ့အရာကပါလဲဆိုတော့သူတို့ကိုလိန်ညာပြောတာနဲ့သူတို့ကိုသစ္စာဖောက်တာအဲ့ဒီအချက်တွေကိုလုံးမိပြီဆိုရင်တော့အင်္ဂါသားသမီးတွေကိုတင်းတို့လက်လွတ်ဆုံးရှုံးအောင်က80%နဲ့အထက်မှာရှိပါတယ်တနင်္ဂနွေသားသမီးလေးတွေကကြတော့စစ်တဲ့လူပေါ်မှာသူကအိမ်တော်ဦးစီးတယောက်လိုမျိုးမဆောင်လို့စိတ်ရှိတယ်သူတို့လှုပ်ချင်တာကိုတစိုးတိုးတဆောက်ကန်လှုပ်လိုက်ရမှကျင်းနေတယ်သူတို့ကိုပြန်ခံပြီးတော့ညင်းတာကိုလုံးဝမကြိုက်ပါဘူးသူတို့ကိုတွားညင်းတဲ့နေ့အဲ့နေ့ကိုချုပ်တဲ့အထိတင်းတို့ပြဿနာတက်မယ်ဆိုတာတင်းတွေယုံလိုက်ပါအသက်ကြီးငယ်စိတ်ကောက်တယ်ဘာမှဟုတ်တာလေးကိုကောက်နေတာပြီးရင်သူတို့ကဘယ်လိုစကားဝိုင်းမှာပဲမဆိုသူတို့ကဩစာပြတတ်တယ်အနိုင်လိုစိတ်ရှိတယ်သူတို့အမုန်းဆုံးအရာပါလဲဆိုတော့သူတို့ချစ်တဲ့လူကသူ့ရဲ့စကားကိုနားမထောင်တာနဲ့သူ့ကိုလေးလေးဆဆမဆန့်ဆန်တာကိုအမုန်းဆုံးပဲဖြစ်ပါတယ်အခုကြည့်နေတဲ့အထက်မှာဘယ်နှချက်လောက်မှန်လဲဆိုတော့ဆရာမကိုမိတ်ခဲ့ပြပါဦး